ဒီစုံစမ်းစစ်ဆေးရေးကော်မရှင်ပါလာတာကိုအမတို့အနေနဲ့ကြိုးစားပါတယ်ဒေသမလှုပ်ရှားသူတွေအနေနဲ့ဒေသမရေးကိုဆောင်ရွက်ပေးတဲ့သူတွေအနေနဲ့ကြိုးစားပါတယ်ဒီအဖွဲ့အစည်းကလည်းပေါ်ပေါက်တင်တော့ဖွဲ့စည်းတင်တော့အဖွဲ့အစည်းတရက်လို့အမမြင်ပါတယ်ဒီအဖွဲ့အစည်းပေါ်ပေါက်လာလို့များအကယ်၍များမှန်မှန်ကန်ကန်မြတ်မြတ်တာတာနဲ့ဆောင်ရွက်နိုင်ခဲ့မယ်ဆိုရင်တကယ်ဆုံးရှုံးနေနို
ဒီအဖွဲ့အတွက်ကိုတိုင်ဖို့အတွက်ဒေသမားတွေကဆုံးရှုံးနေတာနေတဲ့မြေယာဓမားတွေကနေပေါ့ဘလို့တိုင်ရမလဲတိုင်ဖို့အတွက်ကိုလိပ်စာတွေအတိအကျဖော်ပြပါမယ်တတိယမီဒီယာဂျာနယ်တွေမှာဖော်ပြဖို့လိုပါတယ်တိုင်ဒေသကြီးအလိုက်ဖော်ပြပါမယ်ဒါမှသာနေတဲ့ဓမားတွေကမိမိတို့ဆုံးရှုံးနေတာမဟုတ်တော့တိုင်ဖို့အတွက်ကိုတင့်ပါပါနောက်မဆိုရင်အမားတို့ကိုယ်တိုင်လည်းဘယ်လိုတွားလို့တွားရမှန်းမသိဖြ
Now check out let the money to get Pipia need any amount, you name money me. Maybe so do I mean it. To get down to let the money, she need it. Japwati, Nia, Tidadi, like go, go and go, Jack, Quincy, Lila, will do about it. And look, Quincy, Lila, Biro, Kajama, Mamanga, and Menatana, Songpian, nine be so gay, you know. Let the money to a Jodu, Yashi Kazam, and in a social degree to Mamanga, Yashi Kazam, my Pipari, a gay yamia. Mapilabu so gay Luciano. A model let the money to go, some year pay needed to the garo, celebio, down so near Oma Bellu. A mammy, my.